ากုံมีจูจูฮัลโหลอารมณ์มั้ยมิงลาบาဒီနေ့ကနမျက်နဲ့ဂျူဂျူလေးရဲ့ကြက်ကြက်လေးရဲ့နမျက်တို့တွေကပ်ကိတ်လောက်စားကြမလို့ပါဝိုင်းလောက်ပေးမလားโอเค high five good โอเคမွေးပြီဂျူဂျူတို့စားပြီးတော့ကြက်ဥလားကြက်ဥကပြီးရင်ပါမယ်ကြက်ဥစခန်းကိုမရောက်သေးပါဘူးရင်စုံချုံမှုပါမယ်။မှုပေးပါ။အဲမမင်းနဲ့တူတူလုပ်မယ်။အားရလက်။ဒီရတော့မယ်။အဲကြောက်ကုန်ပြီဂျူဂျူ။အဲ့လိုပဲမှုပါတယ်ဂျူဂျူတို့ဖွေးစိတ်မှာ။โอเคเอาล่ะแม่กะกูท่อบัดเนี่ยตะจาเนี่ยหมวยไล่ป่าวมั้ยจุจุเล่หมวยท้ามั้ยเนาะได้มั้ยเนาะย่อล่ะเฮ้ยเล่าอ่ะไปป่ะแก้วเลี้ยงอยู่ไปป่ะthank you นะจ๊ะจ๊ะก็เข้ามาเนาะดีแล้วโอเคอัปเดตไปดีอ่ะพี่เมเมรอรอบตะลงอยู่มาพี่เองไปเนาะต้าวินไปเนาะโอเคโอเคจ๊ะจ๊ะเลพอกแท้มั้ยดีแล้วโกแก้วอุกายจ๊ะจ๊ะไก่ดีแล้วโหยอ่ะအာကျန်ချဲရဲ့ကြက်ဥဖောက်ကြီးကိုတွေးလိုက်ကြပါလားရှင်လက်လက်လက်တော့ပြင်မယ်လက်တော့ပြင်မယ်ခဏလေးရောဒီနေ့ကပ်ကိတ်ကတော့ပြီးပါတော့မယ်ဒီနေ့ရောက်နေတော့နော်ああကျကျတော့ရပါကြောက်ကြင်တော့တာနေပြီ။အဲအခုလည်းတို့ဗနီလာနဲ့ခက်ပြီးဆိုတော့မှုလိုက်နော်။ဆွေးနမလေးစီသွားကြမယ်။မှုမယ်။ Let's go. Okay.ก็ดาลีเนี่ยหมวยไปป่ะหมวยกินเลยตะมี้อ่ะดาหมวยไปกว่าอีดิโกโก้แหละคณะซะหมวยกินเลยตะมี้แหละยောက်ผู้คณะซะโอเคเอาโซเดียเลยลงมาแหละเนี่ยมาหมวยนะหมวยเลยแล้วหมวยอ่ะค่ะหมวยหมวยคณะซะฮะไปป๊อปအခုကစကားလေးထားမယ်နော်ဘယ်သူလုံးမလဲကြက်ကြက်โอเคနှစ်ခါလုံးမယ်ကြက်ကြက်တစ်ခါဂျူဂျူတစ်ခါโอเคနော်ကြားလိုက်တာရပြီကဲခဏနားမယ်စားလေးကိုမိမိမှုပါမယ်ပေရဲဘုံလေးဝင်သွားတယ်ไปดูลุกไล่ด่าเลยจุจูล่ะเอ๊ะอาซ่าล่ะบ้าตะเมียบ้าผิววนุยาเนาะเนาะกูอ่ะจุจูแห่บ้าเกจุจูนี่ไกลมั้ยนะๆๆไกลไกลนี่ตะเมียอ๋อเดี๋ยวไปไปเอามั้ยอมลีหุบไปดุบอ่ะกูอ่ะกูปีนี้แล้วทอดกุ้งนี่หุบไปแล้ว
မောက်ချတော့မယ်အဲ့ဒါမောက်ချတော့မယ်ယူယူအကျင့်ကိုမမီးပြီရရင်ရမရရင်အတင်းတွေတော့ပြစ်တာအေးရပါပြီဒါလေးတရားတော့ဒီဘက်မှာထားထားလိုက်တာထပ်ထိတ်လေးဘယ်သူစားမှာလဲကြွကြွအာကြွကြွနဲ့ကြွကြွနဲ့စားမယ် good good god god ကဲအဲ့ဆိုလို့ရှိရင် note ထည့်ပါမယ်နော် note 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 ဘယ်သူကြိုက်လဲတူတူတူ Okay ဒါဆိုလို့ရှိရင်အခုမေမေတို့ကဒီဟာကိုခွတ်ထည့်ထည့်ကြမယ် Okay ရောက်ခံမယ် Okay ကြာကြာကြာပါအာအေးပါရော့ခဲ့ရော့တရားတော့ခွတ်ကြာထည့်တယ်နော်မေမေရညမာလေးကိုပို့လို့ခဲ့နော်ဟေးဟုတ်တယ်များများอยู่ကြာကြာလေကြာလေပြေးပြေးလောက်ပါကျူးစလို့ရဲ့ရပြီပြင်းနေပါထွက်ကုန်ပြီမမီထည့်လိုက်တော့မနော်ဟဲ့ကျူးလေမာကျူးကျူးလောက်တာကြည့်ကျူးမေထွက်ကုန်မမီလက်တည်းလက်ပေးကုန်ပြီကျူးစလို့ရေရပြီကျူးစလို့ရဲ့ရပြီ no no this is mineโอเคอ่ะဆိုလို့ရှင်ဒါလေးကိုဒါချက်ချက်ဟာโอเคပတ်ထည့်မယ်ဒီအခုကတော့မုန်းဖုတ်ထားတဲ့အချိန်ပေါ့နော်အာပုံမှန်ဆိုလို့ရှိရင်တော့ကွက်ကိုတယောက်တည်းလှုပ်လိုက်လို့ရှိရင်တော့လေညဉ့်ညဉ့်ဆန်ဆန်နဲ့တက်တောင်တက်တာပြီးသွားတာပေါ့နော်ဒါပေမဲ့လည်းအာကလေးတွေနဲ့လည်း bonding time ရအောင်ပြီးတော့အာကလေးတွေလည်းမုန်းလှုပ်တာလေးကိုအတွေ့အကြုံရအောင်လို့ပေါ့နော်သူတို့နဲ့တူတူလှုပ်ဖြစ်တာပါโอเคဒါဆိုလို့ရှိရင်တော့မုန်းပြီးမှပဲပြန်သေးကြမယ်နော်ဟောကြိုက်ကကြီးကြိုက်လားဟောကြီးကြီးကြိုက်တယ်ဟာဒါကြက်ကြက်ကမမမမကဲအဲ့ဆိုလို့ရှင်မမေကမုန်းလို့ကြွေးလို့မမေ kiss ပေးပါဝါ